မင်္ဂလာပါ Grade 11 စနစ်ဟောင်းဇီဝဗေဒအခန်း2ရဲ့အပိုင်း6နောက်ဆုံး lesson လေးပေါ့နော်အခန်း2ရဲ့နောက်ဆုံးပိုင်း lesson လေးအပိုင်း6ကနေပြီးတော့ကြိုဆိုလိုက်ပါတယ်စာမျက်နှာနံပါတ်29ကနေ31အထိကိုလေ့လာမှာဖြစ်ပါတယ် fertilization သရေအောင်ခြင်းရဲ့အကြောင်းကိုလေ့လာကြမယ်ရှေ့အပိုင်းတွေမှာအပင်ရဲ့ဖိုလိန်ဆဲနဲ့အပင်ရဲ့မလိန်ဆဲအကြောင်းကိုလေ့လာခဲ့ကြပြီအပင်ရဲ့ဖိမေးကမိမလိန်ဆဲovary ရဲ့အတွင်းထဲက ovule ထဲမှာရှိမယ်ဖိုလိန်ဆဲကအန်တာထဲကပိုလန်ထဲမှာရှိကြမယ်ပိုလန်လေးအညောက်ပေါက်ပုံအစစ်စစ်ထိပြီးခဲ့တဲ့သင်ခန်းစာမှာလေ့လာပြီးသွားပြီအဲ့တော့ခု fertilization သရေအောင်ခြင်းအကြောင်းကိုကြည့်ရအောင်ပိုလန်ကျူလေးက enters the ovule ထဲကိုဝင်တယ် through the micropyle သရေပေါက်ကိုဖြတ်ပြီးတော့ဝင်တယ်and နောက်ပြီးတော့ passes through the nucellus body of the ovule ရဲ့ကိုယ်ရည် nucellus ကိုဖြတ်သွားရတယ် to approach the embryo set ထဲကိုရောက်အောင်ချဉ်ကပ်ဖို့ nucellus ကိုလည်းဖြတ်သွားရသေးတယ် then အဲ့နောက်မှာ the tip of the pollen tube embryo set ထဲကိုရောက်သွားတဲ့အခါမှာပိုလန်ကျုရဲ့ထိပ်ဖြားလေးက dissolve အရေပြောသွားတယ်အဲ့လိုအရေပြောသွားလိုက်တဲ့အခါမှာပိုလန်ကျုရဲ့ထိပ်ဖြားလေးကပွန့်ထွက်သွားပြီးတော့ကြတော့နောက်ကလိုက်လာတဲ့မေဂမီလေးနှလုံးက are set free into the embryo cells သရေအိတ်ထဲကို are set free လွတ်မြောက်သွားမယ်အဲ့တော့သရေအိတ်ထဲကိုမေဂမီနှလုံးဝင်ချလာပြီအဲ့ဒီအချိန်မှာကျု nucleus က disintegrate ကွယ်ပြောက်သွားမယ် eventually တဖြည်းဖြည်းနဲ့ကွယ်ပြောက်သွားမယ်ဒါလေးကသရေအောင်ခြင်းဖြစ်စဉ်မှာဖိုလိန်ဆဲကမလိန်ဆဲရှိတဲ့ ls of ovule ကိုရောက်လာတဲ့အကြောင်းရောက်လာလိုက်ပြီဆိုတဲ့အခါမှာအပင်ရဲ့ဖိုလိန်ဆဲကမေဂမီကနှလုံးဖြစ်နေတယ်အထဲထဲမှာမလိန်ဆဲကတစ်ခုပဲတစ်လုံးပဲရှိတယ် nucleus ls of ovule ထဲမှာ nucleus က8လုံးရှိခဲ့တယ်လေအောက်ဆုံး3လုံးမှာအလယ်ကအကြီးဆုံးလုံးကမာမျိုးဥအဲ့ဒီမာမျိုးဥနဲ့ဝင်လာတဲ့မေဂမီတွေကနှလုံးထဲကတစ်လုံးနဲ့ဖြူပေါင်းဆက်ကြလိမ့်မယ်အဲ့ဒီပေါင်းဆက်လိုက်တဲ့အခါမှာသရေအောင်နဲ့ဥရမယ်သရေအောင်နဲ့ဥကိုဥစပိုလို့လည်းခေါ်တယ်ဇိုင်းဂုတ်လို့လည်းခေါ်မယ်အဲ့ဒီဖြစ်စဉ်ကို fertilization normal fertilization ပုံမှန်အတိုင်းရိုးရိုးသရေအောင်ခြင်းလို့ပဲခေါ်တယ်ပုံမှန်တိုင်းရိုးရိုးသရေအောင်ခြင်းဖြစ်စဉ်မှာဖိုလိန်ဆက်တစ်လုံးနဲ့မလိန်ဆက်တစ်လုံးနဲ့ပေါင်းဆက်တဲ့သရေအောင်ဥရတယ်ဒါပဲနော်အဲ့တော့မေဂမီကနှလုံးဖြစ်နေတဲ့အတွက်နောက်ထပ်တစ်လုံးကျန်နေသေးတယ်ကျန်နေတဲ့တစ်လုံးက2 polar nuclei နဲ့ပေါင်းမယ်အဲ့ဒီဖြစ်စဉ်မှာ2 polar nuclei ရဲ့မေဂမီတစ်လုံးရဲ့3လုံးပေါင်းဆက်လို့ triple fusion လို့ခေါ်မယ် triple fusion 3လုံးပေါင်းဆက်တဲ့ဖြစ်စဉ်မှာမေဂမီတစ်လုံးနဲ့မပေါင်းခင်2 polar nuclei အလဲတဲ့မှာရှိတဲ့ embryo set ရဲ့အလဲတဲ့မှာရှိတဲ့ polar ဝတ်ဆံလေးနှလုံးကသူတို့အချင်းချင်းပေါင်းလိုက်ပြီးတော့ definitive or secondary nucleus တိကျတဲ့ nucleus တစ်လုံးဖြစ်သွားတယ်ဒုတိယ nucleus အဖြစ်တိကျတဲ့ nucleus တစ်လုံးဖြစ်သွားမယ်အဲ့ဒါပြီးကံမှာသူတို့အချင်းချင်းပေါင်းပြီးကံမှာ intam တဖန် fuse ပေါင်းဆက်တယ် with the second megami ခုနကတော့ကြံနေတဲ့ megami တစ်လုံးနဲ့ပေါင်းဆက်တယ်ပေါင်းဆက်လိုက်ပြီးကံမှာ primary endosperm nucleus ဆိုတဲ့မူလအစေတွင်းစာ nucleus တစ်လုံးရတယ်အဲ့ဒီဖြစ်စဉ်မှာ polar nuclei နဲ့ megami တစ်လုံးနဲ့3လုံးပေါင်းဆက်လို့ triple fusion လို့ခေါ်တယ်အဲ့တော့အပင်ရဲ့သရေအောင်ခြင်း fertilization ဖြစ်စဉ်ကဒါပဲ fertilization နှစ်ထပ်သရေအောင်ခြင်းဖြစ်စဉ်ဖြစ်တယ်ဘာလို့လဲဆိုတော့ပထမအဆုံးမေဂမီတစ်လုံးကမာမျိုးတစ်လုံးနဲ့ပေါင်းတယ်ကျန်တဲ့မေဂမီတစ်လုံးက2 polar nuclei နဲ့ပေါင်းတယ်အဲ့လိုဖြစ်တဲ့အတွက်သရေအောင်ခြင်းကနှစ်မျိုးဖြစ်တယ်ရိုးရိုး fertilization နဲ့ triple fusion ဆိုပြီးနှစ်မျိုးဖြစ်တယ်ဒါကြောင့်ဒါပဲ fertilization နှစ်ထပ်သရေအောင်ခြင်းလို့ခေါ်မယ်အဲ့တော့ during the process of fertilization ဖြစ်စဉ်ရဲ့အတော်အတွင်းမှာ synergist မာမျိုးဥရဲ့မလိန်ဆဲရဲ့ဘေးတစ်ဖက်ချက်မှာရှိတဲ့ X ဆဲရဲ့ဘေးတစ်ဖက်ချက်မှာရှိတဲ့ synergist အကူဆဲလေးတွေကမာမျိုးဥနဲ့မေဂမီနဲ့ကို X ဆဲနဲ့မေဂမီနဲ့ကိုတွေ့အောင်ဖန်တီးပေးပြီးလိုက်တဲ့အခါနောက် polar nuclei ကျန်တဲ့တစ်လုံးကိုလည်း polar nuclei နဲ့တွေ့အောင်ဖန်တီးပေးလိုက်ပြီးတဲ့နောက်မှာသူတို့က disintegrate ကွယ်ပြောက်သွားပါမယ်
နောက် nucleus 8လုံးထဲမှာအပေါ်ဆုံးထိပ်ဆုံးမှာ3လုံးလေးရှိတယ်အဲ့ဒီ3လုံးကလည်း fertilization မဖြစ်ခင်မှာပဲ disappear ကွယ်ပြောက်သွားမယ်အဲ့တော့ fertilization ဖြစ်စဉ်လေးရဲ့အနှစ်ချုပ်မှတ်မယ်ဆိုလို့ရှိရင်အပင်မှာသရေအောင်ခြင်းကနှစ်ထပ်သရေအောင်ခြင်းဖြစ်တယ်ရိုးရိုး fertilization မိဂမိတစ်လုံးနဲ့ female ဂမိတစ်လုံးနဲ့တွေ့တာရယ်နောက် triple fusion 2 polar nuclei နဲ့မိဂမိတစ်လုံးနဲ့တွေ့တာရယ်နှစ်မျိုးဖြစ်တဲ့အတွက်ဒါပဲ fertilization လို့ခေါ်မယ်အဲ့တော့ဒီ fertilization ဖြစ်စဉ်ရဲ့ပုံလေးကိုသေချာဆွဲထားမယ်ပုံလေးဆွဲရမယ်နော်နောက်သရေအောင်ပြီးတဲ့နောက်ပြောင်းလဲမှုလေးကိုဆက်လေးလာကြည့်ကြရအောင် changes after fertilization သရေအောင်ပြီးနောက်ပြောင်းလဲမှုလေးကြည့်အောင်နော် after fertilization သရေအောင်ပြီးတဲ့နောက်မှာ stigma ရဲ့ stem ရဲ့ stamen ရဲ့ petal ရဲ့ stigma ရဲ့ stem ရဲ့ stamen ရဲ့ petal ရဲ့အဲ့ဒါလေးတွေက wither and fall off ညှိုးနှွမ်းပြီးတော့ကျွေးကြကုန်ကြတယ်စီပယ်လေးကတော့အစိမ်းရောင်စီပယ်လေးတွေကတော့ may fall off in semblance တချို့အပင်မှာတော့ကျွေကြတယ်တခြားတချို့အပင်တွေမှာတော့အသီးဖြစ်ပေါ်သည့်ထိတိုင်အောင်တည်မြဲနေတယ်ဥပမာအဖြစ်နော်ခရမ်းကျင်သီးတို့ခရမ်းသီးတို့မှာတွေ့လိမ့်မယ်ခရမ်းကျင်သီးတို့ခရမ်းသီးတို့ရဲ့အညာလေးရဲ့ထိပ်မှာကြံနေတဲ့စိမ့်စိမ့်လေးတွေကစီပယ်လေးတွေအဲ့တော့ stigma ရဲ့ stem ရဲ့ stamen ရဲ့ petal တွေကတော့ညှိုးနှွမ်းကြွေကြကုန်ကြတယ်စီပယ်လေးကတော့တချို့မှာကြံနေတယ်တချို့မှာတော့ကြွေကြသွားမယ်အဲ့တော့ ovule လေးကတော့ ovule ဆိုတာအစေလောင်းလေးဖြစ်တဲ့အတွက်ကြီးလာရင် seeds အစေဖြစ်လာမယ် ovary လေးကတော့အသီးလောင်းလေးဖြစ်တဲ့အတွက် fruit အသီးဖြစ်သွားမယ် embryo set ထဲမှာ embryo set ကလေးကတော့ enlarge ကျယ်ကကြီးမားလာပြီးတော့သရေအောင်တဲ့ဥကကြီးထွားလာတဲ့အခါမှာ embryo သရေသားလောင်းဖြစ်လာမယ်အဲ့တစ်ချိန်တည်းမှာပဲ2 polar nuclei နဲ့မိဂမိတစ်လုံးနဲ့ပေါင်းဆက်ထားလို့ရလာတဲ့ primary endosperm nucleus ကလေးကလည်းထပ်ခါဆဲကွဲပွားပြီးတဲ့နောက်မှာတော့ endosperm အစေတွင်းစာတွေရသွားမယ်အစေတွင်းစာတွေက store food material for the growing embryo ကြီးထွားနေတဲ့သရေသားလောင်းအတွက်လိုအပ်တဲ့အစာပစ္စည်းတွေကိုတိုးလောင်းထားတယ် endosperm ထဲမှာနောက် integument စေကွန်လောင်းလေးတွေကတော့ seed coat စေကွန်ဖြစ်လာမယ်အဲ့တော့ ovule က seed ဖြစ်လာမယ် ovary က fruit ဖြစ်လာမယ် integument တွေကတော့ seed coat စေကွန်လေးဖြစ်လာမယ်အဲ့တော့ changes after fertilization နဲ့ပတ်သက်ပြီးတော့ဒီပုံလေးကိုဆွဲထားမယ်ပုံလေးမှာ fertilization ဖြစ်စဉ်ကနေ fertilize eggs သရေအောင်တဲ့ဥလေးရမယ်အဲ့သရေအောင်တဲ့ဥလေးကဆဲကွဲပွားပြီးတဲ့အခါမှာ embryo လေးဖြစ်သွားမယ်နော် primary endosperm nucleus ကဆဲကွဲပွားပြီးတဲ့နောက်မှာ endosperm ဖြစ်သွားမယ် embryo လေးကိုပုံအကျယ်လေးချဲ့ဆွဲလိုက်တယ်လက်ကလေးလိုအပေါ်ထောင်နေတဲ့ကောင်လေးက cotyledon ခေါင်းလုံးလေးက plumule ခါးချိုင်ချိုင်လေးက radicle အောက်မှာခြေောက်ကလေးတစ်ချောင်းပူးသလိုရှူရှူလေးက suspensors တွယ်ချိတ်တွယ်သူလေးဖြစ်သွားမယ်အဲ့တော့အစေလေးတွေမှာintegument တွေကစီကုတ်အစေခွင်ပဲကြီးစိတ်ဆိုအပေါ်ကအနီရောင်ခွင်လေးဖြစ်သွားမယ်အညှောင်းပေါက်တဲ့ကောင်လေးက embryo ကျွတ်ဆိုဝါစားတဲ့ cotyledon လေးတွေကအထဲထဲမှာ endosperm နေနဲ့အပြည့်ဖြစ်နေမယ်ကြီးထွားမဲ့သရေသားလောင်းအတွက်အစာတွေကိုတိုးလောင်ထားလို့အဲ့တော့ဒီပုံလေးဆွဲထားမယ်နောက်တစ်ခုထပ်ပြီးလေ့လာရမှာက parthenocarpes မေထုံမဲ့မျိုးပွားခြင်းအကြောင်းကိုလေ့လာရမယ်မေထုံမဲ့မျိုးပွားခြင်းဆိုတာကအဖိုးနဲ့အမနဲ့ပေါင်းဆက်စရာမလိုဘဲနဲ့မျိုးပွားခြင်းတချို့ဥယျာဉ်ခြံသမားတွေကမေထုံမဲ့မျိုးပွားခြင်းနီးနဲ့banana ငပြောသီးတွေပပယာသင်္ဘောသီးတွေ orange လိမ္မော်တွေ grape စပျစ်သီးတွေပန်းသီးတွေနှက်သီးတွေပန်းသစ်တော်တွေစသဖြင့်အသီးပေါင်းစုံကိုသူတို့ without fertilization ပေါ့တရေမအောင်မဲနဲ့အသီးဖြစ်ပေါ်ဖို့ရာအတွက်ဖန်တီးပြီးတော့စိုက်ကြတယ်အဲ့လိုမျိုး fruit formation in the absence of megami ဖိုလိန်ဆဲတွေမလိုဘဲနဲ့မျိုးပွားခြင်းကို parthenocarpy လို့ခေါ်တယ် parthenocarpy နီးနဲ့မျိုးပွားထားတဲ့အသီးတွေကို parthenocarpic fruit လို့ခေါ်မယ် parthenocarpic fruit တွေတော်တော်များများက seedless အစိတ်မပါကြဘူး horticulturist ဥယျာဉ်ခြံသမားတွေကအဲ့ parthenocarpic fruit တွေကို by using various method of induction ချင်းကပ်နည်းမျိုးစုံကိုအသုံးပြုပြီးတော့စိုက်ပျိုးကြတယ်ဒါလေးက parthenocarpic fruits ရဲ့အကြောင်းအဲ့တော့သင်ခန်းစာလေးအနှစ်ချုပ်အနေနဲ့ fertilization မှာအပင်မှာဒါပဲ fertilization ဖြစ်တယ်ဆိုတာသိခဲ့တယ်ရိုးမေဂမီတစ်လုံးနဲ့ဖိမေဂမီနဲ့တစ်လုံးနဲ့ပေါင်းတယ်သရေအောင်တဲ့ဥရတယ်အဲ့ဒီဖြစ်စဉ်ကို fertilization လို့ခေါ်တယ်မေဂမီတစ်လုံးနဲ့2 polar nuclei နဲ့ပေါင်းတဲ့ဖြစ်စဉ်ကို
triple fusion လို့ခေါ်တယ်နှစ်ထပ်သတိအောင်လို့ double fertilization changes after fertilization သတိအောင်ပြီးနောက်ပြောင်းလဲမှုမှာသတိအောင်တဲ့ဥဟာ embryo ဖြစ်သွားမယ် endosperm nucleus က endosperm ဖြစ်သွားမယ်အဲ့တော့သင်ခန်းစာလေးအနှစ်ချုပ်ကိုမှတ်သားပြီးတဲ့အခါမှာလေ့ကျင့်ရန်မေးခွန်းလေးကိုဖြေထားကြရအောင်နော်လေ့ကျင့်ရန်မေးခွန်းလေးနံပါတ်1က explain what you understand of double fertilization ကိုဘယ်လိုနားလည်သလဲအဲ့တော့ double fertilization ရဲ့အကြောင်းကိုစာလေးရှင်းပြရမယ်Now state what occur after fertilization သတိအောင်ပြီးတဲ့နောက်မှာဘာတွေဖြစ်ပွားလဲစာလေးရှင်းပြရမယ်။ Now give illustrate description ဆိုတော့ကြတော့ပုံဆွဲပြီးရှင်းပြရမယ် process of fertilization ဖြစ်စဉ်ရဲ့ပုံလေးကိုပုံဆွဲပြီးရှင်းပြရမယ်ပုံလေးပဲဆွဲရမယ်။ Now what do you understand of parthenocarpy အကြောင်းကိုဘယ်လိုနားလည်သလဲဆိုတာစာလေးရှင်းပြရမယ်။ဒီမေးခွန်းလေးတွေကိုလေ့ကျင့်ခန်းစာအုပ်ထဲမှာချဖြေထားမယ်နော်။ကျေးဇူးအများကြီးတင်ပါတယ်။ကိုပိုင်ဝင်ငွေတွေအလျံပဲပိုးကြိုရတဲ့မိဘတွေကိုပိုင်ဆိုင်သူတွေဖြစ်ကြပါစေ။နောက်သင်ခန်းစာမှာပြန်ဆောင်ကြမယ်နော်။